ဒီနေ့ရဲ့ Beyond နဲ့ Football ကဏ္ဍမှာတော့ဘောလုံးပရိသတ်တွေကြားမှာ Soft Bell လို့လူသိများတဲ့တူရကီစားသုံးဆိုင်ပိုင်ရှင် Nes Koca အကြောင်းကိုတင်ဆက်ပေးကြပါမယ်။ Soft Bell လို့ဒီပြောင်းရရှိထားတဲ့ Nes Koca ကတော့တူရကီလူမျိုးသားသက်လုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုသူပါ။တူရကီအရှေ့တောင်ဘက်စွန်းပိုင်းကကတ်လူမျိုးတွေကြားမွေးဖွားခဲ့တဲ့ Soft Bell ရဲ့ဘဝအစကတော့ခက်ခဲကြမ်းတမ်းမှုတွေနဲ့အပြည့်ပါ။လိုင်းဝေးလောက်သားဖြစ်သူဖခင်ရဲ့ထိန်းချုပ်မှုအောက်မှာကြီးပြင်းခဲ့ရပြီး6တန်းအရွယ်နဲ့ကျောင်းထွက်ကသားသက်လုပ်ငန်းမှာအလုပ်သမားအဖြစ်လုပ်ကိုင်ခဲ့ရသူပါ။2000ခုနှစ်ကနေ2010ဝန်းကျင်ကာလတွေမှာတော့စားတောက်ဆိုင်ဝန်ထမ်းအဖြစ်ရှိနေခဲ့ပေမဲ့2010နောက်ပိုင်းမှာတော့ဆိုင်ပိုင်ရှင်တဦးဖြစ်လာခဲ့ပြီးသူ့ရဲ့ဆိုင်ဟာအခုဆိုရင်ကမ္ဘာကျော်ဘောလုံးသမားတွေရဲ့အနားယူရာနေရာတွေဖြစ်လာခဲ့ပါပြီ။ Nes Koca ရဲ့အသားကင်လီကိုစားဖြတ်ဖို့ရုပ်သံဖိုင်တွေက Instagram မှာဝင်ရောက်ကြည့်ရှုသူ10သန်းအထိရှိလာခဲ့ခြင်းနဲ့အတူလူသိလာခဲ့တာပါ။အဲ့ဒီအချိန်တုန်းက United ကစားသမားအဖြစ်ရှိနေခဲ့တဲ့ Ibrahimovic ကဘိုးသွင်းအပြီးအောင်ပွဲခံဟန်မှာ Nes Koca ရဲ့အသားကင်စားဖြုတဲ့ပုံစံနဲ့အောင်ပွဲခံခဲ့တာကြောင့်ဘောလုံးပရိသတ်တွေကြားမှာပုံပြီးစိတ်ဝင်စားမှုရလာခဲ့တာပါ။2019မှာ UAE နိုင်ငံရဲ့မြို့ကြီးတွေဖြစ်တဲ့အဘူဒါဘီ၊ဒူဘိုင်၊ကာတာနိုင်ငံရဲ့ဒိုဟာမြို့တွေမှာအသားကင်ဆိုင်ပွဲတွေဖွင့်လှစ်ခဲ့ပြီးတဲ့နောက်မှာတော့Nes Koca ရဲ့ဆိုင်ကိုကမ္ဘာကျော်ဘောလုံးသမားတွေဖြစ်တဲ့စီရိုနယ်ဒို၊မက်ဆီ၊ပေါ့ပါတို့အပြင်ဒေးဗစ်ဘက်ခမ်၊ဖာဒီနန်၊ဖာဘရီဂတ်စ်၊ဝက်ဘတ်၊နေမာတို့လိုကစားသမားတွေကိုယ်တိုင်ကတိကျလာအားပေးရတဲ့အထိအောင်မြင်လာခဲ့တာပါ။ဒီကနေ့အချိန်မှာတော့ဆိုင်ပွဲပေါင်းများစွာကိုဖွင့်လှစ်ထားနိုင်ခြင်းနဲ့အတူကမ္ဘာကျော်ဘောလုံးသမားတွေအတွက်အဆင့်မြင့်စိန်ခံစားတောက်ဆိုင်ဖြစ်လာခဲ့ခြင်းက Soft Bell လို့ဒီပြောင်းရထားတဲ့ Nes Koca ဟာဘောလုံးကစားနည်းမဟုတ်တဲ့အခြားတစ်ဖက်နောက်ွယ်ကစိတ်ဝင်စားစရာပုဂ္ဂိုလ်တဦးအဖြစ်သတ်မှတ်ရမှာဖြစ်ပါတယ်။ La pelo!